ကျွန်တော်ကျွန်တော်ပိုင်းဆိုရင်ကျွန်တော်ကျွမ်းကျင်တယ်အဲ့ဒါပဲလူတယောက်ကခင်ဗျာအကုန်လျှောက်ပြီးကျွမ်းကျင်နေကြမလို့ကိုပိုင်းကိုကျွမ်းရလူတယောက်အကုန်လျှောက်ပြီးတော့ကျွမ်းကျင်နေကြမလို့ကိုပိုင်းကိုကျွမ်းရကိုကဘယ်မှာ professional ဖြစ်တာလဲဘယ်မှာ professional ဖြစ်တာလဲကိုပိုင်းကိုကျွမ်းကျင်ရပြီဟလာဆိုတော့ကိုအပိုင်းကိုကိုကျွမ်းကျင်တယ်ဆိုတဲ့နေရာမှာလဲအကနော့စကားလေးပြအောင်ပြောလိုက်ပါမယ်ဆိုတော့လာပြောကြတယ်အဲ့လိုမျိုးဟာကိုကျူပြောရတာနဲ့ဗျာဖြစ်ပြီဗျာအကူကစောနေတာဗျာအကူကနှစ်ပတ်သုံးပတ်လောက်စောနေတာဟာဟုတ်တယ်လေငါကျွမ်းလို့ငါကျွမ်းတဲ့ကိစ္စကိုငါပြောနေတာစောက်ဖတ်မှမလို့ကြာအဲ့ရှင်တော့လာပြီကျွန်တော်ဗာမင်းကဗာလဲစူပူအောင်ကြွအောင်လုံနေတာလားဆိုတဲ့ကောင်ကြီးကတမျိုးရှိသေးရဲ့လာသေးတာမင်းကစူပူအောင်ကြွအောင်လုံနေတာလားဟာ what the fuck man what the fuck မြားလူတိုင်းမြတ်တော်လေအတွေးခေါ်ခေါင်းပါရဲ့တိတဲ့လူတွေကပြောရင်လဲလက်မခံဘူးဗျာခမားလူတိုင်းမြတ်မြောက်လေးကောင်မြောက်ကတော့များတယ်ဗျာဆက်ဆက်ရက်ကလည်းဆောင်ရဲများတယ်အာမြောက်လေးကောင်မြောက်ဖြစ်နေတာဖိပိတ်ပြီးတော့စွတ်អော်နေတာဆဲမဲ့လူတွေဆောင်ရဲများတယ်တိတဲ့လူတွေပြောနေတော့လက်ကိုမခံတာခမောက်တိုင်းကြီးပြဿနာဘာလဲအကြီးဆုံးပြောပါစို့တိတဲ့လူတွေပြောနေလက်ကိုမခံတာအစိုးရရဲ့ဆက်ဆက်လည်းလက်မခံဘူးပြည်သူကလည်းလက်မခံဘူးတိတဲ့လူတွေပြောနေလက်မခံတဲ့စောက်ခြင်းဟာဗမာတိုင်းသားရဲ့ဂျင်းစင်မှာပါနေတာဗမာတိုင်းသားရဲ့ DNA ထဲမှာပါနေတာတိတဲ့လူပြောရင်လက်ကိုမခံပြောမှာဟာဖြစ်သွားပြီအေးလေပြောသားပဲပြောသားပဲပြောပါလေမပြောတော့ဘူးပြောတော့တက်တက်ပြောတာပေါ့ဆိုတော့တိတဲ့လူတွေပြောရင်အော်ဒါ तू ကျွမ်းကျင်တဲ့အပိုင်းမလို့ तू ပြောတာပဲအော်ဒါ तू ကျွမ်းကျင်တဲ့သူ့နယ်ပဲပဲဆိုအထာပေါ့ဗျာအထာပေါ့အထာလေးတော့နည်းနည်းပါးပါးစောက်ထားကြအောင်ဟာသလားဗမာတိုင်းဗမာနိုင်ငံဗမာနိုင်ငံမြန်မာနိုင်ငံမှာနေတဲ့မိတဲ့နေတဲ့ညာကတော့သက်ဝီတာသူတို့ကောင်းပေါင်းလို့ဟာအထာမထားတာကိုကျွန်တော်တွေ့ရတယ်အော်ဒါ तू professional ပဲဘာသူ professional မသိတာprofessional ဆိုတာသူတို့မှမရှိရတဲ့ professional ရှိတဲ့လူတွေကိုသူတို့ကအထာမထားတတ်ဘူး။ဘာလို့သူတို့က professional မရှိဘူး။အဲ့တော့ professional ရဲ့စောက်ကျင်နေ professional ရဲ့မာနာ professional ရဲ့သိက္ခာ professional ရဲ့ professional မလုပ်တဲ့ဟာတွေ professional တွေကဘာဖြစ်ဖြစ်လုပ်မယ်ဆိုတဲ့ဟာတွေ professional ကိုနားမလည်တာပေါ့ professionalism မထုံးကားတော့ professional ဖြစ်တဲ့လူတွေကိုနားမလည်ဘူး။နားမလည်တော့သူတို့တွေကသူတို့ပေါင်ကြတဲ့ရှိတဲ့ပေးတန်းနေလက်လိုက်ပြီးတော့လူမပေါင်းတဲ့ဆက်ဆံရေးတွေမှာလည်းတိုက်တာကြတယ်။အဲ့ဒါကြောင့်မလို့လေအပရော်ဖက်ရှင်နယ်တွေအစောကအမြင်နဲ့ခံနေရလိမ့်ရှိတယ်။အဲ့ဒါကြောင့်မို့လို့လေပရော်ဖက်ရှင်နယ်တွေကပညာဘယ်လိုကောင်းလဲပညာရှင်တွေပေါ့ဗျာပညာတက်သည့်ပညာရှင်တွေဟာခေတ်ဆက်ဆက်မှာအစိုးရတွေအစောကားလိုက်ထောင်ထဲထည့်လိုက်အာတကြုံချလိုက်တက်ပြစ်လိုက်ဟိုပြည်ဝင်ကမပေးလိုက်ပြည်ဝင်ကမပေးရဆိုတာရှိတယ်ထွက်ပြေးွားရတဲ့ပညာရှင်တွေပညာပြည်ဝင်ကမရတဲ့လူတွေအများကြီးနော်အများကြီးနော်ပြည်ဝင်ကမရတဲ့လူတွေအများကြီးနော်တက်သည့်ပညာရှင်တွေဟာနိုင်ငံရောက်ထွက်ပြေးသွားပြီလေသူတို့ပြန်ပြည်ဝင်ခွင့်မရတော့ဘူးဘာလို့ဒီလိုလူမျိုးတွေကိုမြန်မာပြည်က welcome မဖြစ်ဘူးတက်တည်ပညာရှင်ကိုမြန်မာပြည်ကဖမ်းမယ်စီးမယ်သတ်မယ်ဖြတ်မယ်ထောင်ချမယ်တကြုံပို့မယ်ကန်ထုတ်မယ်တိုင်းပြည်ပြည်ပထွက်သွားအေးရော်သေးမှာငေါလိမှာမရှိပြီးရောသွားဆိုတော့အုပ်ချုပ်သူလူသားကလည်းအဲ့လိုလေအပြည်သူအများစုကလည်းခင်ဗျအခုတော့ကျွန်တော်လာပြောနေပြီပဲအခုတော့ကျွန်တော်လာပြောနေပြီမင်းပြန်မလာနဲ့ဟိုအမှန်နေကမင်းပြန်မလာနဲ့ဗမာလူမျိုးရဲ့စိတ်ကကအဲ့ဒါရှိနေတာအဲ့ဒါဗမာတိုင်းရင်းသားကျွန်တော်ဟိုရက်တွေတောက်ချောက်ပြောလာတယ်ဗမာတိုင်းရင်းသားရဲ့ psychology အဲ့ဒါငါတို့မကြိုက်တဲ့ကောင်ငါတို့တိုင်းမျိုးမနေနဲ့ဟာစောင်းရအနာရှင်စမ်းတယ်စောင်းရအနာရှင်စမ်းတယ်စောင်းရအနာရှင်စမ်းတယ်တိုင်းမျိုးမနေနဲ့ပြန်မလာနဲ့ပြန်လာရတော့တယ်အဲ့ဒါမျိုးတွေပေါ့အဲ့တော့ဒီတိုင်းမျိုးကဒီလိုဖြစ်တာမဆန်းဘူးဗျဟိုတက်သည့်ပညာရှင်တွေနေရာတစ်လုံးမရခဲ့ဘူးဆိုတာလေအဲ့ဒါပဲနေလို့မရတော့ထွက်သွားတယ်။အော်ပြန်လာလို့ပဲကိုယ်တိုင်းမိမှာပြန်လာပြီးတော့နေချင်တာပဲဖြစ်ဖြစ်ပြန်ပြီးကောင်းကျိုးပြုကျင်လို့ပဲဖြစ်ဖြစ်။အဲပြန်မယ်လို့ပြပြုံးမပေးတော့ဘူး။ခင်ဗျားတို့မုံမွေဆိုရတယ်ထွန်းလေးကောင်းမယ်။ခင်ဗျားတို့မုံမွေဆိုရတယ်ထွန်းလေးကောင်းမယ်။ပြုံးမပေးတော့ဘူး။အဲ့ကောင်တွေငေါတိုင်းမိမှာရှိကိုမရှိသေးတာ။ငေါတိုင်းမိမှာသူမသားကိုအားသူပါတွေပဲရှိသေးချင်တာ။သူမသားကိုအားသူပါပဲရှိသေးချင်တာ။ငါတို့အာပညာရေးနဲ့ကြီးလာတဲ့အဘိဒလူတာမန်ပေါ့ဗျာတာမန်ပေါ့တာမန်ပါပဲ my friend လားခင်ဗျားတို့တွေသုံးသုံးနေကြတာမန်ပဲပေါ့ရက်ွက်တဲ့ကတာမန်လူတွေကိုပဲဒီလူလူမျိုးတွေပဲနေသေးကြတာအဲ့လိုတက်သည့်ပညာရှင်တွေဆိုရင်တိုင်းပြည်မှာနေလို့မရအောင်ကိုတက်သက် system ကဖန်တီးလာတာနည်းပို့ပြီးတော့တက်သည့်လာတယ်အစိုးရတွေဟိုနည်းနည်းဒုက္ခပေးလိုက်ပြီဆိုရင်ထောင်ထဲဖန်နေတာလေ